နေနေတော့ပြီးခံပြီးတော့ဆုမပဲခင်ပြောတဲ့ပြောထိုက်တာနည်းနည်းလေးပြောပါမယ်။ဘုန်းကြီးတို့ရဲ့ကျေးဇူးတော်ရှင်တခါဝိုင်းဆရာတော်ဘုရားကြီးတခါဝိုင်းဆရာတော်ဘုရားကြီးရဲ့မူအရလုပ်ငန်းတစ်ခုကိစ္စတစ်ခုဟာပြီးမြောက်အောင်လုပ်ရမယ်။တက်နံပါတ်2ပြည့်စုံအောင်လုပ်ရမယ်။နံပါတ်3အချိန်တူရမယ်ပြန်ပြောအောင်မလားပြီးမြောက်အောင်လုပ်ရမယ်ပြည့်စုံအောင်လုပ်ရမယ်အချိန်တူရမယ်ဒါကြောင့်မလို့အခုရှေးဦးစွာကျေးဇူးတင်စကားနည်းနည်းပြောခြင်းပါယနေ့ကြွားဟောလာကြတဲ့ဆရာတော်ဘုရားကြီးများနဲ့တန်ဃာတော်များအားလုံးပရိသတ်များအားလုံးပေါ့လေဒကာဒကမများအားလုံးတော်ဝန်ရှိပုဂ္ဂိုလ်များအားလုံးကိုကျေးဇူးတင်ပါတယ်ထို့ပြင်လည်းပဲကိစ္စပေါ်လာတဲ့အချိန်အစားပြီးအခုအချိန်ထိလာရောက်ဂါရဝပြုကြည်ညိုလေးစားကြတဲ့ဥတ္တကြတဲ့တန်ဃာတော်များအားလုံးရောအနီးဝေးပေါ့လူပရိသတ်များအားလုံးရောကျေးဇူးတင်ပါတယ်တတရားဝေယဝဆပြုကြတဲ့ပုဂ္ဂိုလ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်သရုတ်ထအလှဒါနပြုလုပ်ကြတဲ့ပုဂ္ဂိုလ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်အဲ့ဒီတဲ့ကိုအဝေးရပဲနေပြီးတော့အာယုံရောက်နေပြီးတော့ဆရာတော်ပြာဝင်းနေမိတယုံကျောင်းတတ်ရဲ့တိုက်တီတိုက်ပိုင်ဆရာတော်အရှင်မုဏိနာဘိဝန္တာရဲ့အဝေးနီးကမလာနိုင်မကြွနိုင်တဲ့ပုဂ္ဂိုလ်ရောအားလုံးပေါ့လေတူတော်ပြောလိုက်မယ်တူအောင်လို့ယေရှုတင်ထိုက်တဲ့ပုဂ္ဂိုလ်အားလုံးကိုယေရှုတင်ပါတယ်ဒီကဝင်းနေမိတာယုတ်တန်ဃာများနဲ့ကြခဝိုင်းတန်ဃာများရဲ့ကိုစားပဲဆိုပါတော့အားလုံးကိုယေရှုတင်ပါတယ်နောက်ဆောင်ရွက်နေကြတဲ့ပုဂ္ဂိုလ်အားလုံးရဲ့ကိုစားပဲဘာဝေယဥစ္စာဆိုတာဟိုမှာချက်ပြုတ်တာအစားပြီးတော့ပေါ့ကျွေးမွေးတာအားလုံးပါပါတယ်။ဟိုသုံးသာမှာပြင်ဆင်တာတွေလည်းအားလုံးပါပါတယ်။ခြုံလိုက်ပါတယ်။ဝေယဥစ္စာပြုတဲ့ပုဂ္ဂိုလ်တွေလှူဒါန်းတဲ့ပုဂ္ဂိုလ်တွေလာရောက်ကြည်ညိုရတဲ့ပုဂ္ဂိုလ်တွေအားလုံးကိုကျေးဇူးတင်ပါတယ်။အဲကျေးဇူးတင်စကားပြောကြပြီးတဲ့နောက်မှာအခုဆုပေးတော့မှာပေါ့လေ။ဝန္ဒနိယဝန္ဒေတ္တဗပူဇနိယပူဇေတ္တဗပူဇာရထိုက်တော်မူကုန်သောဖျားအမြတ်ဆုံးယရနာတရားအမြတ်ဆုံးယရနာတန်ခါအမြတ်ဆုံးယရနာဟုဆိုသောယန္နာမြတ်သုံးပါးတို့နှင့်တကားဆရာသမားတို့အားအယောသေးလေးမြတ်လက်ဆုံးမိုး၍ရှေခောပူသောဖူးမြော်မှန်လျော့ကြောကြရသောအင်္ဒြိဃာရဝတက္ကိစ္စပဏာမကုသောကံစေနာပေါင်းတို့ယောက်အနိဋ္ဌဘေဒံယမန်ခတ်သိမ့်ကင်းငိမ့်ပြည့်လင်အသက်ရှည်ခြင်းအနာကင်းခြင်းအဆင်းလှခြင်းချမ်းသာကြည်ခြင်းခေါ်အားကြည်ခြင်းဉာဏ်ပညာကြည်ခြင်းဘုံတကောအာနုဘောကြည်ခြင်းအစရှိသောကောင်းကျိုးချမ်းသာမင်္ဂလာကျက်သည်အထွေထွေတို့နှင့်ပြည့်စုံကြကုန်လျက်တဆက်တရာမီးလျံငိမ့်ရာခေမာတောင်ကနိဗ္ဗာန်နန်းသို့စာမြနိုင်လွယ်ကြသည်ဖြစ်ကြစေကုန်တူရာကြိုက်လားရှည်ရာကြိုက်လားတူရာပဲကောင်းပါလေကိုလည်းတူတူလို့ပြောတာပြီးမှတော့မယံဘန္တိတိတရဏေနသဟပင်စသီလံသမာရိယာမအရှင်ဘုရားတပည့်တော်တို့သည်အိုခြင်းနာခြင်းတည်ခြင်းမွေးခြင်းတို့ဖြင့်တဝဲလေလေလဲနေသောကန္ဒရာဘုရှင်ရဲ့မှာကင်းလို့ထွက်မြောက်၍နိဗ္ဗာန်ကိုမြတ်မောက်ပြုပါရခြင်းအကျိုးငါတရဏဂုံသုံးပါးနှင့်တကား၅ပါးသောသီလတော်မြတ်ကိုခံယူကျင့်သုံးဆောက်တည်ပါကုန်၏အရှင်ဘုရားအဘမာရီနာတံပါတိသာနိနိပကုမျို
ဝင်းနမိတယုံကြောင့်တည်းဤဦးဇိဗရဏနာယကဖြစ်တော်မူသောအကမဟာပန္တိတအကမဟာတတမဇောတိကတဇသသပထမကျော်စတဲ့ဖွေတူးကုန်သူများရရှိတော်မူတဲ့ဆရာတော်ဗတ္တန္တမွနိန္ဒဘိဝန္တဤဘဝနန္နံကြွားမြန်းတော်မူပြည့်တဲ့နောက်ဆရာတော်ဘုရားရဲ့တပည့်တန်ခါများနှင့်တကဝတကာဓမ္မအပေါင်းသူတော်ကောင်းတို့ကမိမိတို့တောင်းဝန်တရားရှိသည့်အားလျော်စွာဆရာတော်ဘုရားရဲ့တိဒါကုံတမာတိကုံပညာကုံတို့ကိုအောင်ပြုကြည်မှန်ပြီးတော့နောက်ဆုံးကျေးဇူးဆက်တဲ့အနီအပြင်အန္တိမအကိစ္စပနတာရုကိဏနာပူဇာတဲ့ပြင်ကျင့်ပါပြုလုပ်တဲ့ချင်္ကာကာလမှာအခမ်းနာမူကတော့အနုမောဒနာကထာလို့ပြောသွားတယ်အနုမောဒနာဆိုတာဝါမြောက်ဖွယ်ရာပြောတာဘုန်းကြီးတို့ကဒီနေရာမှာဝါမြောက်ဖွယ်ရာပြောလို့မဖြစ်ပါဘူးတံဝေကကထာလို့ခေါ်တဲ့တံဝေကဖြစ်ပေါ်ရာတရားစကားများကိုဇကဝိုင်းဆရာတော်ဘုရားကြီးမိန့်တော်မူထားတဲ့အတိုင်းပေါ့နော်တိုးတိုးချင်းချင်းနဲ့လူရင်းပြည့်ပြည့်စုံလေးဖြစ်အောင်ဘုန်းကြီးကဟောကြားပေးมาဖြစ်ပါတယ်အချင်းချင်းလေးပေါ့ယနေ့မိမိတို့ရဲ့ကျေးဇူးတော်ရှင်ဖြစ်တဲ့ဆရာတော်ဘုရားကြီးပဋ္ဌာန်တော်မွနိန္ဒာပြိဝန္တဘဝနန္ဒန်ကြွမြန်းတော်မူပြီးတဲ့နောက်ဆရာတော်ဘုရားရဲ့ကျင့်ကြံရတဲ့ဥဒုစယုတ်ကလတော်ကိုယနေ့နောက်ဆုံးပူဇော်တဲ့နေ့အပြင်အတိမအကိဇပနာပူဇာလို့ခေါ်တဲ့ပူဇာသမင်းစင်ကျပပြုတ်တဲ့ချင်းကာကာလမှာရှိဥစွာဆရာတော်တန်ခါတော်ရှင်မြတ်ရဲ့ဓမ္မမတရဏဂုံသီလစောင့်တည်ပြီးတကလဆရာတော်ဘုရားရဲ့ကျေးဇူးကုန်လေးရင်မှန်ပြီးသင်္ကန်းစားတဲ့ဓာတပဝတ္ထုအစုတွေလူတန်းဆက်ကပြည့်ဆိုတဲ့ကုသိုလ်ကောင်းမှုအစုစုတို့ကိုယနေ့အလုံးသောအလှရှင်အလှမမိသားစုများကစီဘူးအထုကြခြင်းဖြစ်ပါဘုန်းကြီးတို့ဘဝတစ်ခုရလာတယ်ဆိုလို့ရှိရင်အဲ့ဒီရလာတဲ့ဘဝတစ်ခုကဘာရင်းနဲ့ဆုံးတရတယ်လဲဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်တော်မူတဲ့အတိုင်းပေါ့ဇာတိပစ္စယသရမရဏံဆိုတဲ့ပရိစ္ဆသမုပ္ပါဘာဤတော်မှာခေါ်တော်မူတဲ့အတိုင်းပဲဇာတိတိဟုသောအရင်းခံတို့ခေါ်တဲ့ဘဝတစ်ခုရလာတဲ့အခါကာလမှာဦးရဆိုတဲ့သဘောတရားနဲ့တတ္တဝါတွေတွေ့ရမသိခင်ရှင်ကကာလလေးမှာဗျာတိလို့ခေါ်တဲ့နာရဆိုတဲ့သဘောတရားနဲ့တွေ့ရအဲနောက်ဆုံးရှင်ကကာလကြတော့ဘလို့မှဆောင်ရွက်လို့မရနိုင်တဲ့မရဏတရားတဲ့ဆိုတဲ့သဘောတရားနဲ့တတ္တဝါတွေတွေ့ရဒီလိုတွေ့ရတာကဘုန်းကြီးတို့ဓမ္မတာသဘောတရားညအနည်းအဖြင့်ပြောမယ်ဆိုရင်တော့ဇာတိကြီးဟုသောအရင်းကအကြောင်းတရားရှိတဲ့အတွက်ကြောင့်ဒီသဘောတရားတွေတွေ့ရတာပါဇာတိတိဟုသောအရင်းကအကြောင်းတရားမရှိဘူးဆိုရင်တော့ဒီသဘောတရားတွေအိုတယ်နာတယ်သိတယ်ဆိုတဲ့သဘောတရားတွေတွေ့ဖို့ဆိုတာဘယ်လိုမှမဖြစ်ပါတော့ဘယ်ဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကမိန့်ပါတယ်အာဂိစ္ဆံတက္ကိခန္ဓာဝမစ္စုဗျာတိစရတယောတတ္တဝရရဲ့အတ္တမှာအိုတယ်ဆိုတဲ့သဘောတရားရဲ့နာရဲဆိုတဲ့သဘောတရားရဲ့တေးရဲဆိုတဲ့သဘောတရားကတတ္တဝရရဲ့တန်တမှာအမြဲမိတိတပွဲလောင်ပြီးတော့နေတယ်။ဘာမိတိနဲ့တူလဲဆိုရင်အကိခန္ဓာဝဘုန်းကြီးတို့တောမိတိလောင်တယ်လို့ပဲဒုဒကဓမ္မဒီလေတီဗီဒီဘာဒီမှာတွေ့ဖို့ကြမှာဖြစ်ပါ။နိုင်ငံသားမှာတောမိတိလောင်နေအမတန်ကြောက်စရာကောင်းအရှိန်ပြင်းစွာနဲ့လောင်တာအဲ့ဒီလောင်လာတဲ့မိတွေကအဆူတွေလည်းလောင်တာပဲအချောင်းတွေလည်းလောင်တာပဲအောက်မှာလောင်နေရနေပြီးအပေါ်တက်ပြီးတော့လည်းလောင်တာပဲမြေပြင်တလျှောက်မှာရှိနေတဲ့အရာဝတ္ထုတွေမှန်သမျှလည်းအဲ့ဒီမိတွေလောင်တာပဲအဲ့ဒီမိတွေလောင်နေတယ်လို့ပဲတတ္တဝရရဲ့တန်တမှာဇာတိလို့ခေါ်တဲ့ပရိသတ်နေနေမှုအချောင်းတရားရှိလာပြီဆိုလို့ရှိရင်အိုးရတယ်ဆိုတဲ့မိကြီးလည်းလောင်နေနားရတယ်ဆိုတဲ့မိကြီးလည်းလောင်နေနောက်ဆုံးမရဏတရားတယ်ဆိုရဲမိကြီးနဲ့တတ္တဝါတွေတန်တမှာလောင်ရအဲ့ဒီမိကြီးဆိုတာအမတန်ကြောက်စရာကောင်းကြောက်စရာကောင်းတာဖြစ်တဲ့အတွက်ကြောင့်ဒီမိကြီးရဲ့လွတ်အောင်ကိုမိမိတို့ဆောင်ရွက်လို့ရနိုင်သလားလို့ဆိုတော့ဘုရားရှင်ကိုယ်ကမိတ်ပါတယ်အာဂိစ္ဆံတုံဗလန္နတ္ထိအဲ့ဒါလို့အိုရတယ်ဆိုတဲ့မိကြီးနားတယ်ဆိုတဲ့မိကြီးတရားတယ်ဆိုတဲ့မိကြီးမိမိတန်တမှာကြောက်ရောက်တော်မယ်လို့မိမိတို့သိပြီဆိုလို့ရှိရင်
မိမိတို့မှာရှိနေတဲ့ခွန်အားပလာတွေဖြင့်အဲ့ဒီမိတွေမိမိတို့ရဲ့ထံမှာမလာရောက်နိုင်အောင်မိမိတို့တွန်းလှန်လို့ရနိုင်ရလားလို့ပြန်ကြည့်ရင်ဘလို့မှမိမိတို့အနေနဲ့မရနိုင်ဘူးလို့ဖြားရှင်ကိုတော့မြတ်ကြီးကမိန့်ခွန်အားပလာတွေဘလောက်ပဲကြီးနေကြီးနေစာတိတိဥသောအရင်ကကြောင့်တည်းရှိလာတဲ့ပုဂ္ဂိုလ်တွေရဲ့တန်တမ်းမှာဦးရဲဆိုတဲ့မိတွေလည်းလောင်တာနားရဲဆိုတဲ့မိတွေလည်းလောင်တာ မရဏတရားတွေဆိုရင်မိတိလေးလောင်တာအဲ့ဒီမိတိမလောင်ရအောင်ခွန်အားဖလားတည်ဖြင့်ဘလို့မှတားဆီးလို့ဆိုတာမရနိုင်ဘူးလို့ဖြားရှင်ကိုတော်မြတ်ကြီးကမိန့်ဘုန်းကြီးတို့လောကအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့တဏ္ဍာငါနဲ့တဏ္ဍာငါကျူးကျော်စစ်တွေဖြစ်တယ်ဆိုရင်မိမိတို့မှာစစ်တတ်ဒီခွန်အားရှိဒီအားလျော်ဆိုတာတွန်းတမှုဆိုတာလွတ်လို့ရအဲ့ဒါဘုန်းကြီးတို့ဒီဟာတွေကောင်းနေ တတရာအမတန်ပြည့်စုံနေဆိုရင်တော့အဲ့ဒီဘက်ကနိုင်တာပေါ့အခုဘုန်းကြီးတို့မိမိတို့ဇာတိတိတို့အရင်ကရှိလာတဲ့တတ္တဝါတွေကြတော့ဘလောက်ပဲခွန်အားပလာတွေကောင်းနေကောင်းနေအိုနာတိဆိုတဲ့မိတွေကိုဘလို့မှမိမိတို့ခွန်အားတွေဖြင့်တွန်းလှန်လို့ဆိုတာမရနိုင်ဘူးတဲ့ဒါကိုဖျားရှင်ကိုတော်မြတ်ကြီးကမိန့်တယ်နောက်တစ်ခါဆက်ပြီးတော့မိန့်ပါတယ်စယောနတိပလာယိတုဟုတ်ပြီမိမိတို့ရဲ့တန်တမ်းမှာဒုဟာဖြင
Ure, nade, tide, sude, hari, atani, do, tuya, mabe. Aido, una, di, sude, the body, adi, matuya. Do, ma, sini, de, a shay, hong, do, pime, subido. Palau, be, pi, pi, mimiri, tatama. Una, di, sude, the body, adi, look on, pina, ya, la, lu, pianji, palu, ma, pina, ne, the body, a hong, le, msi, wu, lu, pianji, kudum, ya, ya, me. Point no loga, ni, adi, pio, me, su, you know. Point no tamino, teyedu sade, timwa de tatia lidishi. Ara sini jadi sade tatuaria, lebi suyen. Edi tatua lidi, luang pia. Pine kajero, tachule me lutua lidishi. Singing gong wala usinya bono. Miadu abjeno, melodaria, miaba. Point no sadi rudo yingan, jondia si lade, tatuari jaro. Palau be bini, bini, lutane, jondia si de lazuro. ลุ่นไหนเนี่ยจองเตียไม่สิเนาะอุเรสุเรชินจาอุวะระนามะชินจาโรนายะระนอกซงเตียเมชินจาโรเลยเปเตียเลยสุเรทบอเตียตุยะตายอมมะลุมิมิโรเยตันตัมมาสิเดอะชินคงโดเพียงบะลောက်เปปี้ปี้อุนาติสุเดทบอเตียดิมะลุ่นไหนลุเดตัตวะเนตัตวะเนปิจุงยะเดธรรมดาทบอเตียเอลุธรรมดาทบอเตียลิโกโตติกาธรรมดิสิญญ์ปิตกาละ တို့ရဲ့ကျေးဇူးတော်ရှင်ဖြစ်တဲ့ဆရာတော်ဘုရားဟာဖြင့်ဇာတိတုသောအရင်ကကြောင့်တရားရှိလာတဲ့ဆရာတော်ဘုရားဖြစ်တည်နေအညီဝါရဲဆိုတဲ့သဘောတရားတွေ့နာတဲ့ဆိုတဲ့သဘောတရားတွေ့ပြီးနောက်ဆုံးတတ္တဝရင်တတ္တဝရင်မလွန်ဆန်းနိုင်တဲ့မရဏတရားတဲ့ဆိုတဲ့သဘောတရားတွေ့ဆုံးပြီးတော့သွားရတာပဲလို့မြို့ရဲ့တန်တမ္မာတောင်ဝီကညာလေးတွေထင်ပြီးတကားလားတို့လည်းပဲဇာတိတုသောအရင်ကကြောင့်တရားရှိလာတ
marana tabotia twitung yama be lu pijin tabotia go mimiru ya tandama sinyin ne nyan le di chin mi da kala marana nautati bhavana mya ne chudin pi do pwa mya pi do ni ja ma phit ba ai do una de chule tabotia ro ma lut do tain de mo cha twit ya ma phoin do pa win bo no alun do da kan tin cha twit ya ma ai lu twit ya de kha kala ja ro akuna twet kha de lu be pya mi do sin sa sin lai mi shin da a phin Do siaro da bada ni twi ra mo bu do mi ta su ta ku de ma ni twi ra mo bu loka ma shi ni ra de tattawa dai nai ngan dai nai ngan dai ha di tabo ti ya di a lo twi ni ya da be lu a ra lo li mi ri ya tan da ma shin nyin lai me so lu shin nyin le be di lo marana ti ya de kha kala ma mi do a ni ne phi nai ne tabo ti ya li su ra shi ya ma bo no naw phoin do set pi lo mi mi do ne tin sa ya ma ga Dilo una di sude tabo tiya di ami dan twi chong ni ja da phit do ai una di sude tabo tiya di ma twi chong ni chin ka la le ma ba ri mi mi chu si bu a thu tha de le lu da li sin sa ji ya me no ai do phya nyin ko ro nyan ji ya akhi khanda taut tan ma pho ron mu ba de a chin ma byo bo a chin chou li bo no bhoin do ain dai mi law ni de so lo shi yin ain ji mi law na de dai chain ji ni lo shi yin no ไอ้ไอ้นี่แหละหลอมมาไอ้นี่อตรมาชื่อแต่ปิสิฤทธิ์เลยอารมณ์หลอมตัวมามีอ่ะตั้วตัวหลอมตัวมา
ဘုန်းကြီးတို့ခန္ဓာကိုယ်လေးဒီအတိုင်းနဲ့ဒီတိုင်းထိုင်ပြီးတော့ကြည့်နေတယ်ဆိုလို့ရှိရင်ဦးရဲဆိုတဲ့မိလေးလောင်နေတာနားရဲဆိုတဲ့မိရဲ့လောင်နေတာနောက်ဆုံးကျတော့မရဏတရားတွေဆိုတဲ့မိရဲ့လောင်နေမှာပဲဒီခန္ဓာကိုယ်ကြီးမှာဒါပြင်မဲ့လို့အဲ့ဒီအင်းကြီးမိလောင်ပြီဆိုလို့ရှိရင်မိမိတို့အနေနဲ့ဒီအင်းထဲမှာရှိတဲ့အဖို့တန်တဲ့ပစ္စည်းတွေဘာတွေရှိတယ်လဲ တို့တုံးဆွဲလို့ဖြစ်နေတဲ့ပစ္စည်းတွေရှင်ဝိဆန်းတဲ့ဥစ္စာပစ္စည်းအထုပ်တွေဆွဲပြီးတော့ယူသွားနောက်ပရိဘောဂပစ္စည်းလဲကိုတန်းနိုင်တယ်လို့ဆွဲပြီးတော့ယူသွားယူသွားလို့ထုတ်လိုက်လို့ရှိရင်အဲ့ဒီပစ္စည်းတွေကအင်းကြီးမီးလောင်ပြီးပြာကျသွားတော့ညာလည်းပဲမိမိတို့ဒီရှင်ဝိဆန်းတဲ့ဥစ္စာပစ္စည်းတွေတုံးဆွဲလို့ရတယ်ပရိကပရိဘောဂပစ္စည်းတွေမိမိတို့တုံးဆွဲလို့ရတယ်အဲ့ဒါလိုပ
midi long ni de chinga kalama. Adi long ni de midi jariga ni bijo. Barana mi sude tabodi yali mapeke. Mimi do do acho shime. Tana kudulu kore usado di. Tila kudulu kore usado di. Pawana lo kore kudu usado di. Mimi do sibu atu taja. Adi dana tila pawana lo kore kudu usado di ha. Mimi do do Marana mide long bide kan long bide wade kakalama nong wadi nong wadi dwe di dana dila bwana tude usa rudia mimidu dwe atong chalu yare mimidu ya noma asindazai pame usa bisi di pide suragu mimidu tawa bauja ma pibadi taja onyeni jiri roshin sharo biaje adima aki sabana nong sun puza de bin chimba biru de kakalama alun do de bi bangam yani de wada karama bong turo kondu anine တို့ဆရာတော်ဘုရားသည်ဇာတိတိတို့အရင်ကကြုံတရားရှိလာတဲ့အတွက်ကြောင့်နောက်ဆုံးဖေသတ္တဝါမှလွန်ဆန်းလို့မရနိုင်တဲ့မရဏမီလောင်ပြီးတော့သွားတဲ့အချိန်ကာလမှာဒုလည်းပဲဆရာတော်ဘုရားကဲ့သို့တနေ့ကြလို့ရှိရင်မရဏမီစီဝတင့်တယ်မဟုတ်ချာလောင်ရမှာပဲအဲ့ဒီမီစီမလောင်ရင်ဆရာတော်ဘုရားရခုလိုမိမိတို့ကိုတရားပြတာလေးကိုမိမိတို့ကအာယုံပြုပြီးတကလားဇနေ့လိုတိလာတရားစောပြီးတဲ့တိလာကုသိုလ်ဒီ ဆရာတော်ဘုရားဒီကိုမမြတ်တဲ့ဆွမ်းကဲပဲသူကြီးရတာဖျားဖျားနေတကောကသင်္ကန်းစားတဲ့ဓာတ္တပဝိတ္ထုအစုလေးစက္ကလူတန်းနဲ့ဒါနာကုသိုလ်တွေမရဏနုဒတိဘဝနာတွေပွားများတဲ့ဘာဝနာကုသိုလ်စတဲ့ကုသိုလ်တရားတွေကိုတို့စီမှုအထောက်ကြတယ်အဲ့လိုစီမှုအထောက်လို့ရတဲ့ကုသိုလ်ကောင်းမှုအစုစုတွေရဖို့ပါကကိုဆရာတော်ဘုရားကိုနောက်ဆုံးကျေးဇူးဆက်တဲ့အနေအချင်းတို့တဲ့တွေအမြတမ်းပေးဝေပြီးတော့ကျေး
เจตุโดจินเสียรพระญาติอันติมาอกิสัพพนะปตตุกิเลนะปุจจาเตปิสิยิจินบาปิรุเตขะกาลมาสัตติจิจองยาชิเตตีละกุตุกันสีลนะจานายจองยาชิเตธรรมทวนะกุตุกันสีลนะพระญาณุชิเตตังฆาโรชิญญะตุอะติงัสสะเตตัตตะปะวุฒิวะสุริสะกะหลุดันเตธานะกุตุกันสีลนะอิโตปะมะเมเมเตกุตุกันสีนะอภยาญาโดจอกเจตุโดจินเสียรพระญาติเลเป ဘဝတိုင်းဘဝတိုင်းမှာယခုကဲ့သို့ဥနာတိဆိုတဲ့သဘောတရားဒီမှာလွန်မြောက်ပြီးတကလနိဗ္ဗာန်ချမ်းသာမြတ်ကိုလင်းမြန်စွာမျက်မှောက်ပြနိုင်တဲ့ဆရာတော်ဘုရားကြီးဖြစ်ပါစေ။တပည့်တော်များလည်းယနေ့ယခုဆရာတော်ဘုရားကြီးကိုအကြောင်းပြုပြီးတော့ရှိဖို့အထုလို့ရရှိတဲ့ဌာနတိလဘဝနာစတဲ့ကုသိုလ်ကံစဉ်းစားလို့ရစွမ်းသက်တည်ကြဒုက္ခခတ်သိမ်းချုပ်နေရစစ်မှန်ဖြစ်တဲ့နိဗ္ဗာန်ချမ်းသာမြ
ပြုကြကုန်ကြသည်